မှာထက်သုံးတယ်သူ့စီရင်ထဲမှာတတတနဲ့စွဲနေတဲ့ကုသိုလ်နော်ဘုန်းကြီးတို့ဓမ္မတုဒ္ဒဆရာတော်ကြီးကတခါပြောမှုတဲ့ငါမမေ့တဲ့ကုသိုလ်တစ်ခုရှိတယ်တဲ့ယထာဘုဒ္ဓမှာယထာရတော့ကပ္ပိယကငါ့ကိုဆုံးကတ်တယ်စားမလို့ပြင်တော်တော့မှရိုင်နဲ့ခွေးပိတ်ပါကြီးတကောင်လာမျောနေတာကြည့်ပြီးတော့ဩငါဒီတနတ်မစားလို့ဘာမှမဖြစ်ဘူးဒီခွေးမကြီးကအခြေအနေတော်တော်ဆိုးတာငါကျွေးလိုက်မယ်လှူလိုက်မယ်ဆိုတော့ဓမိတ်တော့ငါချကျွေးတာစားလိုက်တာတဲ့အာရပါရစားပြီးထွက်သွားတာကြည့်ပြီးတော့ငါစိတ်ထဲမှာကိုမစားပဲအငတ်ခံပြီးလှူလိုက်ရတာကြည်နူးလိုက်တာမပြောနဲ့တဲ့ကုသိုလ်အကြောင်းစဉ်းစားလိုက်ရင်အဲ့ဒါနံပါတ်1ပေါ်လာဟောတဲ့စိတ်ထဲမှာမစွဲဘူးလားစွဲလားဘာကုသိုလ်ဖြစ်ဖြစ်ကုသိုလ်ဆိုရင်စွဲလောက်တဲ့ကုသိုလ်လောက်တာတစ်ချက်ကလေးစိတ်ထဲပေါ်လာရင်ကဲဒီဟာမပြောက်တော့ဘူးဆိုရင်ကိုယ်သေခံနိမကောင်းလားအကုသိုလ်ဆိုရင်စွဲလောက်တဲ့အကုသိုလ်မလုံးမိပါစေနဲ့နော်ကုသိုလ်ဆိုရင်စွဲလောက်တဲ့ကုသိုလ်လုံးမိပါစေတဲ့နော်တခါကြီးတယောက်ကဘုန်းကြီးပြောတဲ့တပည့်တော်လဲတဲ့မှတ်မှတ်ရရကုသိုလ်တစ်ခုရှိတယ်ဗျာတဲ့ပြန်တွေးတိုင်းပေါ်တယ်ဘယ်အချိန်ဖြစ်ဖြစ်ပေါ်တယ်